กูเห็นแค่คุยกับกูไปแล้วเฉยๆเนาะเอ้ยพวกกูใช้แม้เว็บไซต์จะป่าล่ะนะยังเปาะบาเลยมีอลุเลาะอย่างเลยตะโบจ่าเลยบ่เนาะพี่ก็อลุสุริตาช่วยได้สัวตะแกโหโหด่าแม่มาริตั้วสุรุษินแล้วด่าโหอลุโหยีเสละเน่มากว่าเอออลุยีสัวมีแล้วตะโบยังจ่าบาเลยจ่องวินจ่องซะโลบ่เนาะบะกันမျိုးยောက်แต่ขาจ่าลุสิแล้วมีโฮเทลชิมาอลุสุริตาช่วยผู้อเมอเมเน่สิ้นซ่าท่าเลยไอ้ก็มีช่วยแยกขาจ่าลุสิแล้วอายายละซ้าบาลุเพิกขอชิมมาเลยชิတဲ့ဒီအားလုံးပဲမင်္ဂလာပါရှင်အဲဒီနေ့ကတော့မင်းရဲ့ Academy ရတဲ့အမှတ်ရအနေနဲ့မင်းရဲ့ဒီပကံမျိုးကပကံမျိုးသူဟိုတယ်မှာအဲမနေ့ဖြန်ပေါ့နော်ဒီပကံမျိုးမှာရှိရဲမင်းရဲ့ပရိသတ်တွေရောပြီးတော့ဒီဟိုတယ်နားမှာရှိရဲအဲရက်ွက်แท้ကအာဒါဟိုအကုန်လုံးပေါ့နော်အားလုံးပရိသတ်တွေအားလုံးကိုအာမင်းကဒီစုတည်တာကြီးမှဖြစ်ပါတယ်အဲရောအခုတော့ချက်နေရပေါ့နော်မနေ့ဖြန်ကြီးမဟင်းနေရာအသီးဆုံးချက်ဥပဲကလာဟင်းရဲပြီးတော့ငယ်သင်းကပိကျော်အဲ့ပြောပဲတည်ချင်တော့ပြထမင်းပေါ့နော်အဲ့ဒါကိုစုတီတာနေလူပေါင်းဒါ1500လောက်ကိုကျွေးဖို့တော့ဒါစီစဉ်ထားပါတယ်ရှင်။ကဲအနောက်မှာတော့အခုဒါချက်ဖို့စီစဉ်နေကြရပေါ့နော်။ကဲဒါဆိုမင်းနဲ့အတူတူသွားကြည့်ရအောင်နော်။ Let's go ။ခုံနေအများကြီးပဲ။ငင်္ဂလာပါ။ဟာအော်ထမင်းမချက်သေးဘူး။ဟုတ်ဆန်စေးထားတာ။ဟုတ်။ဒါအမေနဲ့တော်နေရတော့ဒါကူလောက်ပေးနေရပေါ့နော်။ပဲတိလီမယ်တော်ကကဲရော့လီမယ်ဒီမှာအခုဝင်လေးတော့တော့ဒါကျုပ်အရင်ဟိုတီးဆောင်ကျုပ်ပဲကလာဟင်တော့ပေါ့နော်ဒါအခုကျုပ်အရင်ပြုတ်ထားတော့ပေါ့အိုးရည်နဲ့အဲဒီမှာခဏနေကျုပ်ရတော့မယ်ဆိုရင်ခဏနေအခွန်နှာတော့မယ်ဟမ်ရှိတယ်ရောမယ်ဟာနော်ခဏနေနှာတော့မယ်။အော်ဒီမှာကို့ပုံကိုပါလို့။အော်ချာ။ကောင်းလိုက်တာ။အဲ။လေးထောင်လိုက်မယ်။ကြောညာတာပေါ့။ဒီကို့ရေးချဖွဲ့ကို့ဘယ်လောက်ထိချေရနော်။အဲမဟုတ်ဘူးတိုင်းမဲဝယ်ဆိုင်တာပါလာတာ။အလုံးမဟုတ်ပါဘူး။ရန်ပြောပါတယ်မင်းအလှလို့ရတယ်သဘောကျတယ်ပေါ့နော်ပြီးတော့အလှစုရတာကျွေးရတယ်ဆိုတာတကယ်ဟိုဟိုဒါမြန်မာတွေတွက်ဆိုလို့ရှင်လဲဒါဟိုအလှဟိုရေးဆက်လက်နဲ့မကွာအဲအဲ့လိုမျိုးဆိုတော့မင်းလည်းသဘောရင်ကြပါတယ်ဆိုတော့ဟိုအခုကျတော့ကိုယ့်ရဲ့ဘွားရဲ့အမှတ်တရဒီ Academy စုလေးရတဲ့အတွက်ဟိုရန်ချစ်တဲ့ပကံမျိုးမှာအဲဒီလိုမျိုးပကံမှာရှိတဲ့သူတွေအားလုံးပေါ့နော်ဟိုကိုယ့်ရဲ့ပရိသတ်တွေလည်းပါမယ်ပြပကံမှာနေတဲ့သူတွေရောအားလုံးပေါ့နော်အသက်ကြီးရောငငယ်လေးရောကလေးရောအားလုံးပေါ့နော်ကျွေးရတဲ့အတွက်တကယ်ကိုဝမ်းသာပါတယ်။ဒါမနဲ့တွက်လည်းရင်ခုန်နေပါတယ်။အားလုံးနဲ့တူတူဒါအားလုံးရဲ့အလှူပေါ့နော်။ဒါမင်းရဲ့ပရိသတ်တွေနဲ့တူတူပါ။ What the what? အမေဘာနဲ့ထဲမှာလားဘာနဲ့ထဲမှာလားထဲမှာရရရလဲမနိုင်ဘူးတူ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 ဟွန်းဟိုရှာဟဲ့Yeah.
ีมันไปอัลลูปอเนาะไอ้มาซาบิยอโอ้ดิสุริยาจุ้ยนี่บีบ่เนาะปกติสรุปရှင်มิโลติชาดิยังกงนุบารุมาสรเยดิทมิ้นฮิ้งโกลโก้ไนนามาซะပြီးတော့ဒါစားကြတာပေါ့เนาะဒီပခံမျိုးမှာကြတော့အဲ့လို9နာရီလောက်ထဲရစပြီးတော့အလူစစ်စီကားကားနဲ့စပြီးဒီလာစားကြပြီပေါ့เนาะဒါကတော့ဒီပခံမျိုးရဲ့နည်းထူးခြားချက်ပေါ့လေဟုတ沙高蘭的你是怎麼的沙路高蘭好美啊沙高蘭姐姐娘娘哦姐姐姐姐怎麼的你今天的我把你啊啊呀呀呀好不累好啥他們才來不能養回來哦他們才來了哦好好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 အာရမ်းပြော်တယ်ဒီနေ့ဒီပရိသတ်တွေနဲ့ဆိုလို့ရှိရင်အခုလိုမျိုးဒါရင်းနေနဲ့တွေးဆောင်ရတယ်ပြီးတော့အကုန်လုံးလည်းအဲ့လိုမျိုးအစတူဒီတာဝါကျွေးရတယ်ဆိုတော့တကယ်ကိုပီတိဖြစ်ပါတယ်ခင်ဗျာဟုတ်အိုးနေတိုင်းရပါပြီပေးရစနဲ့ပြည်ပါစေမြောက်ရပါရောရှိဒီကိုဖုံးကြပြင်တာနော်ခင်ဗျာဟုတ်တယ်အများကြီးချက်မှန်သိရရှင်เจ้าอุตีซองเบกลาเห็นเอ๊ะนี่ว่ะโอ้มาวนี่มาบ่ดิบ้านแลมายามนี่เนี่ยมามีเอาเมจิเนี่ยด้วยยายขึ้นโหลดาง่าบ้านนี่ด้วยไม่ได้เลยมาโอเคเมจิเนี่ยด้วยยายขึ้นเลยครับเออนี่ตาลิยายฉันน่ะยายจับยายซาเองไม่เอายายดีแล้วยายๆลามินเนี่ยยายว่ะยายยายเจ๊ดูเว้ยเจ๊ดูเว้ยยายเนี่ยคนไหนท้าได้ลาๆนี่ไล่จี้เด้ဟုတ်ဒီလာကြလားညီမလေးဒီဟိုလာတာလက်ကိုလာပါအရန်ဝမ်းတာပါတယ်အဲ့ဒီနေရာဆိုလို့ရှိရင်တကယ်ကိုအဲ့တော့မပြောဘူးအရန်ဝမ်းတာလုံးလို့ပေါ့နော်အဲဆိုတော့အဲဒီတက်မကလည်းအများကြီးအောင်မြင်ပါစေအကယ်မီထက်ဆက်အကယ်မီလည်းအများကြီးပိုင်ဆိုင်ပါစေလို့ဆုတောင်းပေးချင်ပါတယ်ခင်ဗျာဟုတ်ဟုတ်ပေးရစနေပြီပါဟုတ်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 ရအတိနဲ့တွဲနေရိုက်ချင်လို့ပါကြာရိုက်အခုပေါ့နော်မေတို့ရဲ့ဒီပကံမြို့သူဟိုတယ်ရှိမှာစုတီတာလူ1500ဆာကျွေးနေရဖြစ်ပါတယ်အဲဒီနေ့လာစားပြီးကြရပကံမြို့ကချရတဲ့သူတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဒါတော့မနေ့တပိုင်းအလှူလေးပေါ့နော်ဆိုတော့နေခင်းကြလို့ရှိရင်ထပ်ပြီးတော့လှူအောင်မယ်ပြီးတော့ကျွေးဖို့ကလည်းအများကြီးကြံသေးတယ်ဆိုတော့နေခင်းကြရင်လည်းထပ်လာစားဖို့မြေဖိတ်ခေါ်ပါတယ်အဲနောက်ရက်တင်မှာလည်းနောက်ကြုံရင်ကြုံတယ်လို့ပေါ့နော်ပကံမြို့ရောက်တဲ့ခါကြလို့ရှိရင်မင်းရဲ့ဟိုတယ်ရှိမှာလူစုတီတာကျွေးဖို့အမေအမြဲတမ်းစဉ်းစားထားတယ်အဲ့တော့မင်းကျွေးရဲ့ခါကြလို့ရှိရင်လည်းအများကြီးလာစားပါလို့ဖိတ်ခေါ်ချင်ပါတယ်ရှင်ဒီညတော့လို့ပို့ပါလို့ပြီးပြီးပြီးနားကြပါလိမ့်မယ်ညကြပါလိမ့အခုဒီပကံညာဦးမျိုးရဲ့ရွှေကူဒါပရဟိတကျောင်းရောက်နေတာပါအာနေစုံကိုကိုရင်လေးတွေကိုလာကတ်တာပါရှင်ကိုရင်နေများကြီးပဲမင်္ဂလာပါဟာဘုန်းမင်္ဂလာပါသမေမြင့်မို့နောက်ထပ်နေတဲ့အကယ်ဒမီရပါစေပြည့်စုံနေပြည့်ပါစေဟုတ်ပါဘူးပြရပါတယ်အောင်မြင်မှုဟုတ်ကဲ့
มีคู่บ่เนาะว่าดิชวยกูไบรท์ตาจังมาดากุญญีเลี้ยงสุ่งแกปี้ตัวบาบิตะเกลโลมิรุดิปะกัญญาโอยောက်ลุษินแลชวยกูไบรท์ตาจังมาดาเนซุนแลกัดลุยาเดกุญญีเลี้ยงสุรุษินอปา88ปาเราชีดาสรอกดิมาวินปี้ยอเนซุนกัดลุลุเลยาบาเลลุมิยาเปียวฉิมมาเดชิโอเคมีเยดินี่อลุเลโอแลมีเยเชยาเด9ตาตมีปริตะอาลองตาลุขอบดูบาลุโอเคบา